मिंगला वाकम्या स्यांगे वाकम्या नो स्यांगा दिखा मारो जाजा बड़ी तादमी मेसु म्या डुआ नठाऊ नसा लेहुने डुमा बेयारी हा अचूपे आता कामु बियो कांगाऊ सी मले बेयारी हा तरीता सिंजिया मले सुरे अच्छा लिखो स्यांगा जाजा बड़ी तादमी मेसु म्या डुआ होप्या भी मा पिटे डुआ जाजा बड़ी तादमी मेसु म्या नठाऊ नसा लेहुने डुमा असासा या या आउमी मु अपाउ तरफु साउनाइन जा बासी जाम स्यांगा सुटाऊ ने दिने जाजा बड़ी तादमी मेसु म्या अपु आरो शे नठाऊ नसा तो मु बियान की लाइलु शे अनेंगे ली नो सही द्वारा ही लुम्बा या लोंगहन प्याई अलोग प्याई ने बोला रे चारों चौंबे के यारा मिलो नराउन सत्तो में चौंबे के लिए ठावा रो पीके रे नराउन सत्तो में भलाओ के न्यान्या सुसु सेटा चाज यामलो दिलामे नराउन सत्त लेकुंगे हा अच्छा तो निदारी था जाजा विदा तभी मेसु मिया अपु कंडिया का कुगा नन्हे ल कांगा मेसु हिमा चीनी रे डुआ कोहा अलो टकु लांजाउ टकु लोंगन टकु बोमा चापुई लो साउ बिरो मिमी इने बे यागु लो साउ तेने बे यागु रो वादना पारे सु बिरो बे सन्ना ने अलो साते लो साउ मो बे लुबे अप्याय साई अटाय अखाई दे प्याय साई ला येन नाउ अछे अटाय दा खना अडुमा मेसु जाजा वली दामी दे ये हो हो कान अया सु मुशी अछा दो तु दे अलो लो को अवे को ल्वन ठवा तवा मे काला ने फिते ထို့တူပဲဒီနှောင်း၂၄ခုနှစ်အတွင်းမှာဂျမ်းမာအင်းရဲ့ပတ်သက်လာလို့ရှိရင်ဂျာဇာပိသားသမီးမိတ်ဆွေများအဖို့ကတော့အထူးသဖြင့်တွားနဲ့ပတ်သက်တာတွေတဖုံးနဲ့ပတ်သက်တာတွေအရေးပြားတို့အသွေးအသားတို့နဲ့ပတ်သက်တာမျိုးလေးခန္ဓာကိုယ်ရာရာယာနာမျိုးလေးတွေအနှဲငယ်လေးခင်ယူဆိုင်စင်ညာတဲ့နေငကိုကအရှိကံတွေးတိုးတွေးတက်ရှိတဲ့မိတ်ဆွေမိပါများကတော့ဒီနှောင်း၂၄ခုနှစ်အတွင်းမှာတွေးတက်စားတွေတွေ
ိတ်ထဲမှာလက်ရှိအလုပ်မိမိလက်ရှိမှာရောက်ရှိနေတဲ့အလုပ်ကိုကနေပြီးတော့အခြားတစ်ခုကိုသို့မဟုတ်အခြားအရာတစ်ခုကိုလှုပ်ဆောင်ကြိုးစားအဖြေရှာနေတာလေအသေးချာပဲမိမိအနေနဲ့ဒီနေရာကနေဟောအခြားနေရာကိုရုံးထွက်သွားချင်တာမျိုးအခြားနေရာတစ်ဒေသတစ်တစ်ခုကိုစုံဖြတ်လှုပ်ဆောင်မှုကြံရွယ်နေတဲ့မိတ်ဆွေများအတွက်ကတော့အနှဲငယ်လေးစုံဖြတ်ချက်မလို့ဘူးဆရာကအကြံပေးချင်တယ်ဒီနေ့ထဲမှာကြာစာပရိသတ်မိတ်ဆွေများအတွက်အကျိုးပေးတဲ့အလုပ်ငန်းတွေကိုဥစွာဖော်ပြပေးစေလို့ရတယ်ကြာစာပရိသတ်မိတ်ဆွေတို့ဒီနေ့ထဲမှာဆိုရင်ဆက်ပစ္စည်းလုပ်ငန်းတွေအကျိုးပေးပါတယ်။ယင်ကိစ္စတွေဆက်သွယ်ရေးဆိုင်ရာကိစ္စတွေအကျိုးပေးတယ်။ခရီးသွားဆိုင်ရာကိစ္စတွေအကျိုးပေးတယ်။နော်စာချုပ်စာတမ်းကိစ္စစာရေးကိရိယာစံစီစီစာဆက်သွယ်ရေးလုပ်ငန်းစားတောက်ကိုလုပ်ငန်းတွေအကျိုးပေးပါတယ်။ထို့အပြင်မဲ့စက်တူလုပ်ငန်းတွေပေါင်းစုလုပ်တာတွေကိုပိုင်လုပ်ငန်းတွေအဆက်ဆက်ရရညီအကိုမောင်နှမအပေါင်းအသင်းမိတ်ဆွေတွေနဲ့စတင်ပေါင်းစပ်လုပ်တဲ့အရာမျိုးတွေဟာအကျိုးပေးအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်။ဒါအပြင်မိတ်ဆွေတို့အဖို့ရွှေရေထွက်ကုန်ရောင်းဝယ်ရေးလုပ်ငန်းအလှကုန်ပကြီးပမှုဗေဒင်ဗေဒစံကြံတရုပ်ဆောင်အစိုးကလုပ်ငန်းတွေအမှန်တန်ကိုအားသာကောင်းမှုပြီးဒီနှစ်ဟာလှုပ်ဆောင်ရင်လှုပ်ဆောင်သလောက်တိုးတက်ကောင်းမှုမနစ်ဖြစ်တယ်။ဘာကြောင့်လဲပညာရေးနဲ့ပတ်သက်လာရင်ဘာသာစကားသင်တန်းပကြီးပမှုဗေဒင်ဗေဒစံကြံအစရှိတဲ့အရာတွေမိမိသင်ယူလိုတဲ့အရာမှန်လည်းများကိုအခြားသူတွေထပ်ကိုပညာရေးနဲ့ပတ်သက်လာလို့ရှိရင်ချစ်လို့ဆောင်ရလှုပ်ဆောင်မှာအားသာကောင်းမှုပြီးတော့မိမိရဲ့ဟိုဘယ်လိုပြောမလဲသင်ယူမှုအားနဲ့ပညာရေးနဲ့ပတ်သက်လာရင်တကယ်ကိုလို့ဘဝအတွက်အထောက်ကူကောင်းနေအလုပ်ကောင်းနေဖြစ်လာစီမှာအတေအကြပဲဖြစ်တယ်။ OA ရှံပြေးပိုင်ဆိုင်ရတတ်ပါလေ။အမှုကိစ္စဖြစ်နေသူတွေအမွေကိစ္စအိမ်တွင်းရေးမိသားစုပြဿနာပဋိပက္ခဖြစ်နေတဲ့မိတ်ဆွေတွေတောင်ဒီနှစ်ဟာမိတ်ဆွေတို့ကိုကံကောင်းမှုနဲ့တိတိကျကျဆုံးဖြတ်မှုနဲ့အနိုင်ပတ်မှာကောင်းမွန်မှုနဲ့ကံရအားတာတဲ့ပတ်မှာမိမိရရှိနေတဲ့အတွက်အမှုကိစ္စတွေအမွေကိစ္စတွေဟောငါကရုံးကလနာကိစ္စရင်ဆိုင်နေရတာလေဆိုရင်ကိုကိုတိုင်ပြောဆိုလှုပ်ဆောင်ဆောင်ရွက်ပါအားသာစေပါတယ်ငါကဝေးကွာနေသောမိသားစုတွေဝေးကွာနေသူတွေအဆက်အသွယ်ပြန်လဲရရှိတတ်တယ်အပေါင်းအသင်းမိတ်ဆွေတက်တယ်လဲရရှိတတ်တယ်အထူးသဖြင့်အများနဲ့ပတ်သက်တဲ့လုပ်ငန်းတွေအပြောဆိုနဲ့ပတ်သက်တာတွေမှာရှေ့တူလှုပ်ဆောင်အောင်မြင်ပြီးတော့တိုးတက်နိုင်တယ်ထို့တူပဲဟိုစာရေးကိရိယာလုပ်ငန်းစားတောက်ကုန်လုပ်ငန်းတွေစက်ပစ္စည်းကွန်ပျူတာကြောက်တဲ့အဆက်ရှိတဲ့အရာမျိုးတွေအားသာကောင်းမှုပြီးတော့အကျိုးပေးတယ်တို့ရတွင်ဒီရ2024ခုနှစ်အတွင်းမှာကြာစာပိသသမီးမိတ်ဆွေအစိုးရဌာနဆိုင်ရာလုပ်တဲ့မိတ်ဆွေရုံးဝန်ထမ်းဆိုင်ရာလုပ်တဲ့မိတ်ဆွေများအဖို့ကတော့တပည့်လက်သားနဲ့ပတ်သက်ပြီးတော့အဲနည်းနည်းလေးစိတ်ဒုက္ခပေးရတာမျိုးလေးတွေအိမ်ရင်းမှာဆိုလဲသာသမီးနဲ့ပတ်သက်လို့နည်းနည်းလေးဟိုစိတ်မြင့်စရာလေးတွေအနှင်းငယ်ကြုံသွားတတ်ပါတယ်တို့ရတွင်ယာရုလုပ်ငန်းကိုင်ကန်းနဲ့ပတ်သက်လာလို့ရှိရင်တော့မိမိရဲ့ယာရုတူလုပ်ငန်းတူတွေကမိမိအပေါ်မှာအလိုလိုနေအတိုက်အခိုက်အပြိုင်ဆိုင်လေးတွေကြုံရတာမျိုးလေးတွေ
จงว่าจะบาดเลยโดยเฉพาะมิมิโก้ตบเล่นเล่นพี่เอาเลสซี่เนียกันนี่อาจารย์มิมิโก้เนี่ยไต่ไข่หมู่ดีมิมิเอ่อบอกมาลูมงคลได้ยี่ยี่ยังได้อาศัยที่ไต่ไข่ดีเนี่ยจงลายจะเดือดว่าดีอะไรดีรอตรีท้าสิ่งเนี่ยไปบุรู้อะไรได้ยี่แม่ดีเนี่ยเท่ามาสูไม่สูรู้ว่าโอ้ยารู้ลงงานสุยาท่านอาศัยยามายารู้ตัวบุยารู้แต่คู่อัดว่าสุยมิมิเนี่ยเนี่ยก็โอ้ อ่ะคนยังยิ่งกูเศร้าหนีด่าแท้แล้วสุดแล้วก็ยังเอาเบี้ยวสุดรามิวยารุตเตปูลาซาดูบุอ่ะคนยังร่างกายดีกูโกโก้ได้แต่เช่นเดียวกูมูอาตมชาติเนี่ยสุดแล้วก็ดีนะเราเนี่ยเสร็จเลยกูเนี่ยเดี๋ยวมายารุตัวบุยารุตเตปูอ่ะคนยิ่งมาแล้วมีเอาเบี้ยวสุดรามิวโลกายนามิวปอลาเล่คนยี่เดียวกูแล้วสุดแล้วก็มิมิยาพันสุบิโอโลกายกามาปูบีอาตากามุเนี่ยยารุตเตปูด้วยคนยังกูก็นามิเบปาบีมาตัวรามิวจังเกอรามิวดิจงว่าจะเดือดว่าเรื่องสายตรีท้
ဒီနှစ်ပတ်သက်လို့ရှိရင်ပြဿနာပဋိပက္ခအတိုက်အခိုက်တဘောလေးတွေကြုံလာရတတ်ပါတယ်ငွေကြီးနဲ့ပတ်သက်လို့ရှိရင်ပြဿနာပဋိပက္ခအတိုက်အခိုက်တဘောလေးတွေကြုံလာရတတ်ပါတယ်ထို့ပြင်မိတ်ဆွေတို့ဒီနှစ်2024ခုနှစ်အထက်မှာဆိုရင် အထူးသဖြင့်အာမခံကိစ္စတွေခရင်ဆိုင်ပါသူတစ်ပါးပေါ်မှာအာမခံတဲ့ကိစ္စတွေသူတစ်ပါးကိုအယုံကြည်လွယ်ပြီးတော့ဟိုငွေရှိလိုက်တာတွေเนาะကိုနဲ့မဆိုင်တဲ့ကိစ္စတွေမှာဝင်ရောက်ပြီးစေတနာတွေဝေဒနာဖြစ်ရတတ်ပါတယ်ဒါအပြင်အထယ်အလိတ်ထိထိဖက်ဆန္ဒနာနေနဲ့ပတ်သက်တာတွေတတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်ဟိုအထယ်အလိတ်လုပ်ငန်းတွေเนาะအွန်လိုင်းဆိုရှယ်မီဒီယာန
တော့ကိုယ့်ကိစ္စကိုတော့ကောင်းမိမဲ့ငွေကြီးဆိုင်ရာကိစ္စတွေမှာကိုယ့်ကိစ္စကိုကောင်းတယ်တို့တော့သူတို့ဘာအပေါ်သူများအပေါ်တနာတဲ့စိတ်တရားမိတ်ဆွေဂျာစာပရိသတ်သမီးမိတ်ဆွေများဒီနှစ်မှာတော့ကဖြစ်စီတယ်ပြီးတော့ဂျာစာပရိသတ်သမီးမိတ်ဆွေတွေဟာမလိုအပ်ပဲစကားတွေအများကြီးပြောတတ်တဲ့အကျင့်လည်းရှိတဲ့အတွက်မလိုအပ်ပဲအတတ်နိုင်သောစကားတွေကိုအများကြီးမပြောဖို့လိုအပ်တယ်ကိုယ်ကစေတနာနဲ့ပြောလိုက်ပေမဲ့ကို့အပေါ်မှာဝေဒနာတွေဖြစ်ရတာမျိုးတွေကြုံရတတ်တယ်ငွေကြီးနဲ့ပတ်သက်လာရင်တော့အရာရာငွေမမြဲသောနှစ်ဖြစ်တယ်ဆိုတော့ကဝင်ငွေနဲ့ထွက်ငွေကဟိုဝင်တော့ဝင်တယ်ထွက်လဲထွက်တယ်သို့တော့လက်ထဲမှာပြစရာမရှိတာမျိုးငွေကြီးနဲ့ပတ်သက်ရင်လက်ထဲမှာရင်းနှီးသိမ်းစီးထားတာတခုခုကိုဝယ်တာမျိုးရင်းနှီးတာမျိုးလှုပ်ဆောင်ဆောင်ရွက်တာမျိုးကသာပုံမူအားသာကောင်းမွန်စေပြီးတော့လက်ထဲမှာငွေထားတာမျိုးကြွားတာမျိုးဝါတာမျိုးဆိုရင်တော့တယောက်ယောက်ကချီတာငားတာရမ်းတာနဲ့ကုန်တတ်သောနှစ်ဖြစ်ပါတယ်ငွေကြီးနဲ့ပတ်သက်ရင်ငွေမြဲစေဖို့အတွက်ဆိုရင်တော့ငွေမြဲဖို့အတွက်ဆိုလို့ရှိရင်တော့အတတ်နိုင်ဆုံးတခုခုကိုကိုယ့်လက်ထဲမှာမထားဘဲရင်းနှီးပါပစံပြောက်တတ်ပါလေတကူကူခံရတာမျိုးပစ္စည်းပြောက်တာမျိုးလေးတွေကြုံရတတ်တဲ့အတွက်ဂယုဆိုင်ပါရဝေးခရီးသွားတိုင်းတစ်ပါးပြည်ဖနိုင်ငံခြားဗီဇာပတ်ဖို့လုပ်ငန်းတွေနဲ့ပတ်သက်လာတဲ့အခါမှာလူလိန်ခံရတတ်ပါလေလူယုံမလွယ်ပါနဲ့အဲဆိုရှယ်မီဒီယာနဲ့မဲပေါက်တာမျိုးလေးတကူကူပေါ့ဒီလိုမျိုးတွေအလိန်ခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ငွေကြေးဆိုင်ရာကိစ္စတွေမှာမမြင်ဘူးတော့မတွေ့ဘူးတော့သူတွေကိုတတိထားပါလူငယ်တွေအရှိရေးမှာဆိုရင်တော့မိမိတို့အနေနဲ့မိမိရဲ့ချစ်သူကြီးစားချစ်တော်မြတ်လို့တော်ခင်တော်သူကိုဖွင့်ပြောလိုက်ပါရဲရဲကြီးဖွင့်ပြောလိုက်ပါအဲမိမိအနေနဲ့နောက်ောက်ကြနိုင်စရာကြံခဲနိုင်စရာမရှိပဲတခြားတဲ့မနှေးမမြန်အချိန်တိုင်းတာတစ်ခုအတွင်းမှာမိမိအတွက်ရလက်ကောင်ထွက်လာပါလိမ့်မယ်အမိကြီးစားတွေငယ်ရွယ်သူတွေဖို့ရတော့ဒီနှစ်2024ခုနှစ်အတွင်းမှာအချိန်နဲ့ပတ်သက်လာရင်တုံးနဲ့တူတယောက်နဲ့တယောက်အကြောင်းမျိုးမျိုးနဲ့ခိတခဏခွဲရတာမျိုးတွေအဲအကြောင်းမျိုးမျိုးနဲ့ကောင်းခြင်းနဲ့ဖြစ်စေစိတ်ဆုစိတ်ကောက်လို့ဖြစ်စေတုံးနဲ့တူတယောက်နဲ့တယောက်ခိတခဏဟိုခလီဝေးသွားတာမျိုးတွေတယောက်ကတောင်းတယောက်ကမြောက်ရောက်တာမျိုးတွေဂျုံကတတ်ပါတယ်ဟိုထို့အတူပဲအချိန်ရင်းမှဆိုလို့ရှိရင်တော့ငွေကြီးဆိုင်ရာကိစ္စလေးတွေကြောင်းစကားမြင်အနေမြင်ငယ်အရှိတင်ပြောရတာမျိုးအချိန်နဲ့ပတ်သက်လို့ငွေကုန်ကြီးချာများရတာမျိုးတွေဒီရက်2024ခုနှစ်အတွင်းမှာဂျုံကတတ်တာလေးတွေကိုလည်းဆရာကထပ်လောင်းပြောကြားလိုပါတယ်သာသမီတပည့်လက်သားတွေနဲ့ပတ်သက်လို့စိတ်အနှဲငယ်တော့ကပြီးတပါတယ်အိမ်ဝိုင်းရှမ်းမြေမြေယာကိစ္စတွေမှာလှုပ်ဆောင်ဖို့ကောင်းပေမဲ့ဒီ2024ခုနှစ်မှာအိမ်ဆောက်မဲ့မိတ်ဆွေများကတော့ဆရာအနေနဲ့ကဟိုမိတ်ဆွေတို့ဘုံနီးဆက်ရဆရာတွေနားမှာအိမ်ဆောက်တဲ့အခါရက်ကောင်းရက်မြတ်နဲ့မိမိအနေနဲ့ဆောက်တင်လားဆိုတဲ့ကန်စာတာကိုနီးဆက်ရကျွမ်းကျင်တော့မိမိယုံကြည်သောဆရာတွေနားမှာစစ်ဆေးပြီးတော့တေချာမေးဖို့လိုတဲ့မဟုတ်ရင်လုပ်ငန်းတွေတပိုင်းတစဖြစ်တာမျိုးတွေမပြီးမပြတ်ဖြစ်တာမျိုးလေးတွေအနှဲငယ်ကြုံရတတ်ပါတယ်ရင်ဆက်ပစ္စည်းနဲ့ပတ်သက်လို့မောင်းနှင်တဲ့မိတ်ဆွေများရင်ဆက်ပစ္စည်းမောင်းနှင်အသုံးချတဲ့အခါမှာတတိတာဆင်ခြင်ပေးပါဆက်ပစ္စည်းနဲ့ပတ်သက်လို့ထိခိုက်ချနာတာမျိုးရှိလက်ထိခိုက်တာမျိုးလေးတွေ2024မှာကြုံရတဲ့အတွက်မိတ်ဆွေတို့ဒါလေးတွေကိုတော့တတိထားပါကောင်းပြီဒါဆိုရင်ဆရာအနေနဲ့ဒီ2024ခုနှစ်အတွင်းမှာမိတ်ဆွေတို့ဟာအရာရာကိုတစ်ခုခုရဲ့လမ်းကြောင်းပေါ်ကိုရောက်နေဖို့ပဲလိုတယ်
solo raga, kaya belau be kakek kakek, kuah cecah cuci ku bido ama. Tapi mana, adika muiji kaisari ma, muiji kaisari ma, nukati ana mui atu shopi bu lu apa le. Tapi yang mesu itu ni ne, adika la ada bayi apa ni share ma, jasa beri tadami mesu ini ya, ina ini pada lah leka. Lu atin luai kaya ramu ni de, tawin lu yusu susu kaya ramu, mahom mahat ramu ni de, jang koko. อุบมาว่าพ่อพี่นี่เดี๋ยวสูบีดอแต่เดี๋ยวเรื่องน้ำอยู่เลยเจ้าแต่อุณหภูมิเดี๋ยวเที่ยวเนี่ยเดี๋ยวไอ้หน่อยมาปฏิบัติการน่าเรียนเลยเอชูจงอาตบาร์เลยดูที่อาจจะเช้าก็รู้มวยจีเนี่ยปัตตาลูปฏิบัติการจงอาตบาร์ดินนักเช้าก็เลยจะน้ำแบบเช่นไหนมาถ้าเจ้าลุงมวยกี่สานักกว่าเอชูเช่นชีเดไม่สวยมั้ยแต่ที่ด้านซีจะไม่รู้อาตบาร์เลยไอ้หน่อยมาดูดอลุงจีจีลุยอาตบาร์เลยแต่ยังเจ้าซีรีปะดาวนี่ สาวผู้ด้วยยิ่งสุดท้ายไม่สวยมั้ยแต่เกี่ยวกับสาวไม่กล้าพิจารณาดูดอพยาเสรีอภิยาดีสิ่งรัวอภิยาดีมิมิเองเนี่ยมาพยาโยตุสิ่งรัวเอ็นดาอาศัยชีเดียมิวรีพยาจังจะมองอัตนาอินโซอาศัยอภิยาอภัยอนาสาเรศิลุเชนอ๋อเพทุบิบุลูอับาร์ดูดูมิมิเองวันด้วยเองด้วยมาเชิงวันเฮาหนีเชิงวันพิจารณาเสียงส่งไปบุลูอับาร์ดถ้าบิมิสุรุภูพิจารณาเฮาหนี อู้อสุดเดออู้อปาวเดมาลู่อะไรอะไรอาเชงูยัดแดนสิโดนายดียัดเด็ดแดนนี่เรื่องอะไรถ้าบุอาสุเฮาหนีชิลุเชนอ๋อสนิทนันนี่อารมณ์ส่งเบี้ยลงเบี้ยผู้ลู่อปาวเลยทูดูเบ้ไม่สวยรูปดิ้งเนี่ยใช่ไหมโอ้ยังไอ้ยังในขยี้เลยมาเทมาเพย์ยาวินเนี่ยใช่ก็มีมีบทตกับบีเมอเดอร์ดียาวสีลาตาปาเลยทูดูเบ้ไม่สวยรูปดิ้งละฮะทูดูเพียง แต่อุณหภูมิเดียวเนี่ยเดียวไอ้หน่อยมาสวยไหมพี่เบียร์มีด้าสูอัดตัวยี่กิสามาพี่เบียร์กูจะเอามาหูเบียร์เสียงมอลลุ่มมือเสียงบ้านลุ่มเบียร์พี่อาจจะไปเลยทั่วเบียร์มีมีอย่างนี้กูมาร์มาสวยมิวตาจะอัตยังวันนี้จ้าเลยมาอันนี้ส่งเมงกลานน่ะเมงกลาจงว่าไหมลุงจีจีลัวรามิวพยายามจะจังสาวรามิวหรือไงเรื่องเสียงมาผู้ชายไปเดียวเมงกลานน่ะเมงกลาเปียวบีโร่จงลายอัดแต่เดี๋ยวมีมีเองด้วยมาทั่วดูเบียร์โอ้เสียงเสียงอันนี้เนี่ยรู้มีมีอัน
တဲ့ယောဂမျိုးတွေရာယန္တာတွေအရေးပြားတွေနဲ့ပတ်သက်လို့တော့မိမိတို့တတိထားဆင်ကျင်ပြီးတော့ဟိုဒါလေးတွေကိုတော့တာမန်ထပ်ပို့ပြီးအရှားနေတာတွေပို့ပြီးတော့တတိထားဆင်ကျင်ပေးဖို့လိုအပ်ပါတယ်။ပြီးတဲ့အခါဆရာသမားဆေးဝါးကျမ်းမာရင်ညံ့နေတဲ့မိတ်ဆွေတွေဆရာသမားကောင်းဆေးဝါးကောင်းနေပြောင်းလဲကုလိုက်ပါအထူးသဖြင့်နယ်ချားတို့တိုင်းကပားတို့ပြည်ပတို့မှာဆေးဝါးကောင်းနေနဲ့ကုလိုက်ရင်ပြန်ပြီးတော့ကောင်းမွန်တိုးတက်ပြီးအဆင်ပြေလာပါလိမ့်မယ်ဒီနောက်24ခုနှစ်အတွင်းမှာဆိုရင်အထူးသဖြင့်အခြေဆူဆူရက်ကိုခရီးထွက်တာမကောင်းပါဘူးတို့အပြင်ကြက်သွေးရောင်အသားရောင်ညံ့ပါတယ်ဒါအပြင်နောက်တစ်ခုအနေနဲ့ဂျာစာပိသမီမိတ်ဆွေများအတွက်ဘာလို့လို့ဒီ2024ခုနှစ်အတွင်းမှာတောက်ကြသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေဟာအားနည်းစီပြီးတောက်ကြသားသမီးတွေတောက်ကြရက်တွေမှာစတင်လုပ်တာမျိုးတွေဟာအကျိုးအားကံအားဖြင့်အနှဲငယ်လေးနဲတတ်ပါတယ်ထို့အပြင်မဲ့မိတ်ဆွေတို့ဖို့ဒီ2024ခုနှစ်အတွင်းမှာအဓိကအားဖြင့်ကတော့ဟိုစင်ကျင်ရမယ့်အရာကတော့မိမိအနေနဲ့အထူးသဖြင့်ကြက်သွေးရောင်တို့အသားရောင်တို့ကိုစင်ကျင်မှာစနေနံပစ္စည်းတွေကိုဝယ်တဲ့အခါမှာမိမိရဲ့မွေးရက်ဖြစ်တဲ့ဂျာစာပရိရက်နဲ့စနေရက်တွေကိုတော့တတိထားဝယ်ပေးပါအရေးကြီးတဲ့လုပ်ငန်းကိန်းကန်းတွေကိုတော့စနေနံလုပ်ငန်းတွေအိမ်ဝိုင်းရှာမီအိမ်နဲ့ပတ်သက်တဲ့အရာတွေအထည်အလှိတ်ထိတိပနတ်စီးပွားရေးနဲ့ပတ်သက်တာတွေကိုပြောဆိုတဲ့အခါမှာတော့ဟိုစနေတော့မိမိဆိုင်ရဲ့စနေတော့မိမိနေရဲ့စနေတော့အချက်ကိုမျက်နှာမူပြီးမလုပ်သင့်ပါဘူးစနေတော့ဆိုတာအနောက်တောက်တော့မှာကောင်းပြီဒီနံဆက်လေးထဲမှာအာတာကောင်းမှုနဲ့နေသားအနေနဲ့ဆိုရင်ဂျာစာပရိဂျာစာပရိချင်းတွဲလို့လို့ရပါတယ်ထို့အတူတနည်းမနေသားသမီးတွေနဲ့ပေါင်းဆက်ဆက်တူလုပ်လို့ရပြီးအင်္ဂါသားသမီးတွေနဲ့လည်းဆက်တူပေါင်းဆက်လုပ်လို့ရပါတယ်ညီကိုမောင်မတွေအဆက်အသွယ်ပြတ်နေတဲ့မိတ်ဆွေတွေနဲ့ပြန်လဲစုံစည်းရတတ်ပါတယ်ထီကန်းဆန်းလို့ကောင်းပါတယ်ဒါပေမဲ့တချိန်တချိန်တပ်ပို့တော့ဆန်းဖို့လိုအပ်ပါတယ်ထို့အပြင်မဲ့ရွှေရင်းဝင်လာတတ်ပါတယ်သို့တော့ခန္ဓာကိုယ်မှာဝစ်ဆင်လာတော့မမြဲတာမျိုးတွေကြုံရတတ်တဲ့အတွက်ရွှေဆုတာမျိုးဝယ်စုတာမျိုးစိန်ပဒံများအဆရှိတာတွေဝယ်စုတာမျိုးကောင်းပေမဲ့မိမိခန္ဓာကိုယ်ပေါ်မှာဝစ်ဆင်တဲ့အခါကျမအင်းညာနာမျိုးတွေအလိုလိုပြန်ရွှတ်ဖို့အခက်ခဲလေးတွေကြုံလာရတတ်တဲ့အတွက်ဒီနှစ်ဟာအချင်းချင်းအကြွားမတန်ဖို့လိုအပ်တဲ့နှစ်ဖြစ်တယ်